အာဒီအာဒီမြာဒီကဲစီအာဒီစရတဲ့အထိုင်းမြန်မာနယ်စပ်မြင်းချောင်းလေးပေါ်မှာရှိနေတဲ့ရွာလေးတစ်ရွာကစာသင်ကန်းလေးတစ်ခုပါစာသင်ကန်းလေးဆိုပေမဲ့အတန်းသုံးမျိုးကိုတခန်းတည်းမှာပဲအတူတူသင်နေရတဲ့အနေအထားပါဒီစာသင်ကန်းလေးရဲ့ပိုင်ရှင်ကတော့မပန်းလို့အမေကခေါ်ကြတဲ့ဆီယမ်မပန်းအီကူကူပါမပန်းဟာ AR တိုင်းတိတားကြီးပန်တနော်မြို့နေကနီ CDM လုတ်ထားတဲ့ကျောင်းအုပ်ဆရာမတအူးဖြစ်ပြီးစင်အာနာရှင်တွန်လန်ရေးကိုအားစိုက်လုတ်ဆောင်နေသူဖြစ်တာကြောင့်စစ်ကောင်စီကအလူရှိနေသူတအူးဖြစ်ပါရဲ့ဒါအပြင် ਨੇ ဇက်မြို့လီတခုကိုတင်းရှောင်လာခဲ့ပြီးတပ်ဆိုင်ရာနိုင်ငံမှာနေထိုင်クイအထောက်အထားလုတ်ရာကနီပွဲစားဖြစ်သူရဲ့လိမ့်လေမှုကြောင့်စာရက်စာရန်အတူနိုင်ငံဆောင်ရတဲ့အဖြစ်အဲ့ဒီနိုင်ငံအစိုးရကအလူရှိနေသူတအူးလဲဖြစ်နေပြန်ပါရဲ့ ဒီလိုမျိုးဖန်ဆီးခံရနိုင်တဲ့ NDA ကနေကင်းလို့နိုင်မလားဆိုတဲ့နေရာလေးတွေမှာပုံဆောင်နေရင်းနဲ့ပညာကြီးလူအနေでခ లీ တွေကိုပညာဆက်လက်တင် जा ပြည်နေတာဖြစ်ပါတယ်ကျွန်တော်တို့စီမှာဆိုလို့ရှိရဲ့အဲဒီဟိုတော်လန်ရေးချောင်းပြေးလာတဲ့ခ లీ တွေရှိတယ်အဲရွှေပြောင်းခ లీ တွေကတော့င고တေကအနာမသိငင်နေတဲ့နေရာရောက်လာတဲ့ရွှေပြောင်းခ లీ တွေလည်းရှိမှာပေါ့เนาะအဲနောက်ခါဆစ်ချောင်းចောင်းဆစ်ဆစ်ပေးချောင်းចောင်းပြေးလာတဲ့ခ లీ တွေရှိရဲ့ဆစ်ပေးနောက်ခါကျတော့ဒီတော်လန်ရေးထဲမှာ အ PDF share board ရဲ့တသမိတွေရှိတယ်เนาะနောက်ခါကျတော့ဒီဟိုဆစ်မှုတင်ရွာဒီမှာတအားဆိုးတယ်เนาะဆစ်မှုထမ်းဥပဒေ ਝ ောင်းအဲ့လိုမျိုးပြေးလာရတဲ့ကိလေတွေရှိတယ်เนาะအဲ့တော့လုံးဝစမတင်မှုတဲ့ကိလေတွေရှိတယ်အဲ့ကိလေတွေကိုကျမတို့တက်နိုင်သလောက်ကျမတို့လလန်းမိကြလာကျမတို့အနိနာတဝိုင်းမှာ Ờ တင်ပေးနေရမျိုးတော့လုပ်ထားပါတယ်ရှင်ဟော အဲကျမတို့လက်ရှိမှာလည်းကျမလည်းမြို့နယ်တာဝန်ခံတူဖြစ်တယ်မြို့နယ်ပုတ်တာဝန်ခံတူဖြစ်တယ်အဲဒီ NUG MOI လောက်ကပဲကျမတို့ factory အဲကျောင်းတစ်ခုရဲ့ကျမတို့တာဝန်ခံလည်းဖြစ်တယ်ပေါ့နော်ကျောင်းသား20ဝန်းကျင်လောက်ကိုလူခွဲပြီးစာသင်ကျောင်းပြီးနေသလိုကျောင်းသားမိဘရိစီကနေသင်တောက်ကူပစ္စည်းတွေအတွက်လုံလောက်တဲ့ထောက်ပံ့မှုမျိုးမရနိုင်တာကြောင့်ဝင်းဝေကအချားနီးနေရှောက်ဖွေးရပါတယ်လက်ရှိမှာတော့သူ့ရဲ့ဝင်းဝေစီးစဉ်ရလမ်းကြောင်းဟာငက်ပြိုးတည်ကြော အလူကျငပြယာยีကျော်စရာရီကိုကြော်လော်ရောင်းချခြင်းနဲ့ဆီယာမာအဖြစ်အတိမတ်ပြူလက္ခဏရရှိထားတဲ့အထယ်လေးတွေကိုပြင်လဲရောင်းချတာတွေဖြစ်ပါတယ်တခါတည်းရန်အရေးပေါ်ငွေလိုအပ်တာမျိုးတွေရှိရင်မကြီးသည့်လိုက်ခုပြီးအစစ်ထုတ်ရောင်းတာမျိုးအတီးအယက်တွေလိုက်ခုရောင်းတာမျိုးပြောင်းချူလိုက်တာမျိုးစတဲ့ငွေမြမြန်ရနိုင်တဲ့အလုပ်မျိုးတွေလေလုပ်ရတာမျိုးရှိတယ်လို့ မပန်းနဲ့အတူတူចောင်းသားတွေကိုစာတင်ကြားပေးနေတဲ့ CDM ဆီယာမကြီးဒွန်နွယ်နွယ်စုကပြောပြပါတယ်အသက်56နှစ်အရွယ်ဆီယာမကြီးအတွက်တော့ဒီအခြေအနေတွေဟာခက်ခဲတယ်ဆိုပေမဲ့အခက်ခဲဆုံးတော့မဟုတ်ပါဘူးလို့ဆိုပါတယ်လေကကကမအဲ့ဒီဒီမှာတို့ CDM ဝန်ထမ်းတွေစူပါမှုတော့ဘောနော်အဲ့ဒီမှာចောင်းတွေကပြိနေလေနေကကကကတော့ကြားတယ်လားအကောလုံးပြဲတဲ့ခါကြတာလည်းဒါဆိုလို့ရှိရင်ဒီမှာဆီမတ်ဥစားဝင်နေပါတော့နော်ဒီကဆီမတ်ပန်ယူလို့နဲ့အကောလုံး ဒီဆရာリーナအကောင်လုံးစုပါပြီးတော့တို့ကတို့တော့ဦးစုဦးစာလောက်ပြီးတော့ကြဲဒီမှာဆိုလို့ရှိရင်ဇာနာရှိတဲ့ဆံပတ်တွေဘောနော်ခလေးတွေကြောင်ခွင့်မပါဘောဆိုတာဆက်တွေ့ကြဆိုတာအဲ့ဒါလည်းကျွန်တော်တို့ဆက်တွေ့ပြီးတော့အဲ့ဒါလည်းနေကောမှာဇာတင်ခဲ့ပြေးတယ်ဗောနေကောကြားမှာဗောနော်ကြောင်ခွင့်ပြီးတော့ဒီတို့ဦးစာဥစာတော့မပါတော့ကုစီဒီအန်ဝန်တန်းအကောင်လုံးနဲ့ပါပြီးတော့ဇာတင်ခဲ့ပြေးကြတာဟောကြဲအဲ့မှာနေကောမှာတပ်ပွဲဖြစ်တော့ဘီယာတစ်စိမ့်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 နဲ့ပြေးရတာဟောဘယ်နဲ့ရလဲ ညည300အရင်တော်တက်မှလည်းနေခဲ့ရတယ်ညည300ပြောင်းပြောင်းပြီးတော့ဟိုဘုရားကျောင်းအောက်မှာလည်းနေရတယ်အဲ့မှလည်းအချင်းအချင်းမကောင်းတော့ညပြတ်တော့ပြီးရပြန်တယ်ပြေးပြေးပြေးနဲ့ဒီလောက်ခေါပဲရောက်ခဲ့တော့ဗျအဲသားကမှစာသင်ကျောင်းပြခဲ့တော့ရှိတယ်အခုဒီလောက်ခေါမှာနေတော့ကလည်းဗောနော်အဲ့မှလည်းတင်ပြဖို့နှုတ်ခဲ့တဲ့ခါကျတော့ကလေးတွေကအဲ့မှလည်းအချင်းတွေမကောင်းတော့တင်ပြလို့မရလိုက်ဖြစ်သွားတယ်အသက်50ကျော်အရွယ်ဖြစ်တာကြောင့် မိသားစုနဲ့အတန်းအဝိုင်းကစိတ်ပင်စင်ယူဖို့တိုက်တွန်းကြပေမဲ့ဆီယာမကြီးကတော့သူခံစားချက်အရာ CDM ကိုပြက်ပြက်သားသားပြုလုပ်ခဲ့ပါရဲ့ဒီလိုရွေးချယ်ခဲ့တာကြောင့်တကူတဲ့တမအဖြစ်ရက်တည်နေထိုင်နေရပေမဲ့နောက်မဆုတ်စတဲ့အာနာရှင်ကိုစန့်ကျင်ရင်းပညာသင်ကြားရေးအလုပ်တွေကိုလည်းဆက်လက်လုပ်ကိုင်နေသေးပါပဲသူကစစ်ကောင်းစီလက်အောက်မှာခံဝင်ချိုးပြီးပြန်နေလို့ရပါပေမဲ့ဆီယာမဖြစ်လာခဲ့တဲ့နှစ်ပေါင်း30ကျော်ကာလတလျှောက်လုံးမှာ အစိုးဆုံးသောပညာကြီးအခြေအနေနဲ့ရင်းဆိုင်နေရတဲ့ခလေးတွေကိုမချားခင်နိုင်ဘူးလို့ဆိုပါရဲ့ကိုတင်ငယ်ကတော့ဆိုခလေးတွေဟိုဘယ်လိုပဲကျောင်းနေဘူးအခက်ခဲအရန်ဖြစ်တယ်ဟိုဆိုတာဖတ်ဖိလို့ကျောင်းလာမအပ်လဲပြောတဲ့ခါကြတော့ဘောနော်ဟိုအဖွားကပတ်ဆက်မရှိလို့အင်းကြီးတော့ပေါွာအောင်မဲအဲ့ဒါမှကျောင်းလာမအပ်ပြွာမကျောင်းလာအပ်မယ်ဆိုတော့အရန်ခံစားရတယ်ကိုကြီးအဲ့မျိုးကျားတော့ဘောနော်ဘယ်ကအခုကကပို့ဆိုးတာဗောအခုအခုကျားတော့ဘယ်လိုမှခလေးတွေကျောင်းတော့မနေရတော့ဘူးလေဗမာစမ်းနေရမှာဟိုတော့တော်တယ်မှာ တောင်းနေမပြောနဲ့ဥစားလေးလိုက်လာမှာဥစားဖြစ်တဲ့အချင်းတွေမှာတစုတ်စုတ်ချင်းအားသာသာကိုရလက်တွေ့ကြုံကြရတယ်ကိုလည်းပြေးကောင်ပြေးခဲဆောင်ခဲရတယ်ဆိုတော့လေအဲ့အဲ့လိုမျိုးပါအသာအခုကိုရတတူဆိုလို့စက်အခုကလေးတွေတကယ်တနာဖို့ကောင်းတယ်ဟိုဘလိုမှလဲနည်းနည်းလေးအသံဗာဗန်းမဟုတ်တော့နည်းနည်းလေးအသံကြားတယ်နေဆိုတာနဲ့အခုကလေးတွေဥစားပြီးအခုကလေးပါတယ်ဒါဥစားမသိတော့နှစ်နှစ်သုံးနှစ်ပဲရှိသေးတယ်နည်းနည်းအသံကြားတယ်နဲ့အမေဗာသားလဲအမေတို့တွေသိရောမလား အဲ့လိုမျိုးအဲ့လိုအတန်တကြီးကြားတော့လေရင်ထဲမှာမခံစားနိုင်ဘူးပေါ့နော်အဲ့လိုမျိုးပေါ့အဲ့ဆိုတော့တို့ဘယ်နေရာမှာတောင်းတနေရမလဲနေဖို့ဆိုတာကြအဲ့ဒါကြောင့်မို့လို့ပေါ့နော်အဲ့လိုမျိုးဆိုတော့အခုကပုံပြီးဆွေးလာတာပေါ့ကိုယ်တိုင်းစစ်ရှောင်ရင်ကိုယ်တိုင်းလေဒုက္ခတွေအခက်အခဲတွေကိုရင်ဆိုင်ရင်လလန်းမိတယ်လို့ပညာတင်ကြားပြီးနေရတဲ့အเจ้าရင်းကိုမှတ်ပန်းကအခုလိုပြောပြပါရည်အဓိကခကလေးတွေရဲ့ဒုက္ခခက်ခဲရကြတော့ပညာသင်ရတဲ့အရွှေမှာပညာသင်ကြားခွင့်မရှိဘူးဒီစက်ကောင်စီကြောင့် ဒီဆက်တက်ရေအဲဒီလောက်ရက်တွေ၆เนาะဒီလူမဆန်တဲ့လောက်ရက်တွေ၆ចောင်းသားတွေမှာအဲចောင်းနေမှာဟိုဘုံချက်ခံရတာ နော i, ်သူတို့မှရွာလုံးကျွတ်ပြေးရတာလေစတက်ကောင်ဝင်စည်းရရင်ဖရဲတဲ့ကြောင့်မို့လို့သူတို့ပညာသင်ကြားတဲ့အချိန်မှာသူတို့ပညာသင်ကြားခွင့်ကလေးတွေမှာမရရှိခဲ့တဲ့ကြောင့်မို့လို့အတန်းအရွယ်နဲ့သူတို့ကိုက်နေတဲ့အတန်းတွေမရဘူးပေါ့နော်ဒါမှမဟုတ်အဲ့ဒီအတွက်ကြောင့်မို့လို့ကျမတို့ကဒီကလေးတွေကိုတနာလို့ဒီကလေးတွေရဲ့ပညာရေးကိုမလင့်ဟင်းစေရတဲ့အတွက်ကျမတို့ကလီလန်းမိသလားပေါ့နော်လမ်းမိသလားကလေးတွေကိုတဏိုက်အလောက်ဆုပြီးတော့သင်ကြားပေးနေရဖြစ်တယ်မြန်မာနိုင်ငံကို စစ်တက်ကအာနာသိမ့်ပြီးနောက်ပိုင်းအကျဲမဖက်အာနာဖီဆန်ရေး CRM လှုပ်ရှားမှုမှာပညာရေးကဏ္ဍကယာဂိုင်းနှုန်းအများဆုံးပံ့ပိုးပေးခဲ့ပါတယ်။အာနာမသိမ့်ခင်ကတနင်္ဂနွေလွန်အတိုင်းအတာနဲ့ပညာရေးဝန်တန်းဆီယာဆီယာမဘောင်း၄သိန်း၃၀၀၀ကျော်ရှိခဲ့ပြီးအာနာသိမ့်ချိန်မှာ CRM ပြုလုပ်သူတသိန်း၆၀၀၀နီးပါအထီရှိခဲ့ပါတယ်။ဒီရဲကမှတသိန်း၃၀၀၀ဝန်းကျင်ဟာစစ်ကောင်စီရဲ့အလုပ်ရက်နာခြင်းကိုခံခဲ့ရပါတယ်။ ပညာရေးကဏ္ဍဟာနှကူကလေးကအမျိုးသမီးအင်အားများတာကြောင့်အနာဖီဆန်ရေးမှာလေအမျိုးသမီးတွေဟာအိနေအားနဲ့ပါဝင်ခဲ့ကြပါဗျ။ဒါကြောင့်လေပညာရေး CDM တဲ့မှာအမျိုးသမီးတွေဟာ80ရာခိုင်နှုန်းရှိတယ်လို့ပညာရေးတပိတ်ကော်မတီကနေတည်ရပါဗျ။ဒီစီအမတွေဟာရတရွေးအတွက်ရာရာအလှုပ်တွေကိုလှုပ်ကြံကြရပါဗျ။ DNA ကတွားရောက်တွေးဆုန်ခဲ့သူတွေတွေထဲမှာနှွားချံမှနေထိုင်ပြီး နွားကြောင်နွားချီကြုံရင်စားဝတ်နေရေးကိုဖြည့်ဆည်းနေရတဲ့ဆီယာမာ၊ကြောင်ချို၊ကြံခုတ်၊ငရုတ်သီးခူ၊ကုံစင်းရောင်၊အတုတ်၊ဒုတ်ထိုးရောင်စတဲ့အလုပ်တွေကိုလုက ାଇ နေတဲ့ဆီယာမာတွေလည်းပေါဝင်ပါတယ်။ဒီလို री လုက ାଇ ပြီးရတ္တိရည်ကိုဖြည့်ဆည်းနေရပေမဲ့အများစုဟာအမြူချီအစိုးရလက်အောက်ကအွန်လိုင်းကျောင်းတွေနဲ့အခြားသောအွန်လိုင်းကနေတင်ကြားလူရတဲ့စာတင်ကြားမှုစနစ်တွေနဲ့တင်ကြားရေးတွေမှာအချိန်နှိမ့်ပြီးပေါဝင်နေကြသေးပါပဲ။ ဆီအမတ်မဲ့ပန်းလိုမျိုးအွန်လိုင်းရောမြေပြင်မှာစတင်ကြမှုပြုလုပ်နေတဲ့သူတွေဟာလည်းစစ်ရှောင်စခန်းတွေအပအဝင်ပြင်းပြပြပါမှာအများကြီးရှိနေပါသေးတယ်။အရင်ကပညာသင်ကြားရေးမှာမြေဖြူတောက်လေးတွေနဲ့ကျောက်တေမုံဟာမရှိမဖြစ်အရေးပါခဲ့ပါတယ်။ခုချိန်မှာတော့ပြောင်းလဲလာတဲ့ခေတ်ရည်စည်းចောင်းအရာပညာသင်ကြားရေးအတွက်မာကာပန်လေးတွေဟာမရှိမဖြစ်အရေးပါလာနေပါပြီ။ဒီမာကာပန်တွေကိုအန်တီရီဒုက္ခစင်းရဲရီအများကြီးကြတဲ့က မလွတ်တန်းကန်ဆွဲထားရင်ဒီစီအမာရီဟာအာနာရှင်တွန်လင်ယိခီကိုဆက်လက်ရွှေရှားနေကြသေးပါပဲ